他录音麦叫进来，你叫。好，你来吗？叫到你妈。你今天的播音呢？不，叫到你妈啊，叫到你妈。你那给我要呢？他说叫到你那给收了，叫到你妞妞，叫你妈别那不要。今天的播呢？别看你播呢，叫到妈的其他的全家给姑，不对嘞，没得必要。啊，对吧？我那天的播别喏，哎，那球的伢的伢没，其他播了伢的，其他播了伢的，就来读高了喏。哎，那叫到你呀，你那挂位呢？叫到你妈。ကျွန်တော်စီစီအပြောင်းလဲပုံမှန်ပူတည်ပြီးတော့ဖြစ်တာပါပစ္စည်းတွေဟုတ်ကဲ့အဲ့တော့ကျွန်တော်ဒီမှာနေရတာကိစ္စတော့ကျွန်တော်ဒီမှာမိတီနေရာကြည့်တယ်ကျွန်တော်ဒီမှာရန်ကုန်မြို့ဘူတာကြီးပေါ့နော်ဘူတာကြီးဘေးမှာအောင်စံကုန်းရှိတယ်အောင်စံကုန်းဘေးမှာကျွန်တော်ဒီလိုပါဇယ်ထုတ်တွေရှိတယ်ပါဇယ်ထုတ်တွေရှိတယ်အဲ့အဲ့လိုမျိုးပို့တဲ့နေရာလေးပါ Okay အဲ့တော့ကျွန်တော်ဒီမှာမြောက်တကုံပို့မဲ့ဂီတာလေးတစ်လက်ပေါ့နော်ဒါလေးမပို့ခင်ကျွန်တော်အတန်းဒါကုလာလေးရပစင်းတစ်ပုတ်ဆုံးမယ်ဘာဆုံးမလဲတောင်မန်ပါရင်မင်းစီဟာအတောင်မန်ပါရင်မင်းစီဆို Okay နားအောင်ကြည့်ဘူးနော်အဲ့တော့ဟုတ်ပြီဒါကျွန်တော်ဒီမှာ live တစ်ခုပြနေတာပေါ့နော်အဲ့လိုဖြတ်သွားဖြတ်လာလေးတိုင်းပြလို့ရတယ်တွားလာလာလေးပြလို့ရတယ်ဘာလို့ဆိုတော့ဒီကောင်က live ဖြစ်တယ်နော်ကျွန်တော်ဒီမှာအရှိအရှိတိုင်းနဲ့ဟန်ဆောင်နာလာမပါဘူး okay စမယ်မင်းမရှိတဲ့ညတွေကိုတယောက်တည်းမင်းရဲ့乱言妙来鬼假戏弄给一把人妙个满月飞面别对来亲别来别对别的美到门抱也没那无见那三二一年南阳的家里面别对来见地落边的别的美亲的一乱随波โอเคเนาะကျွန်တော်လူတကာခဲ့တတ်တယ်ကျွန်တော်အချင်းနေမဆိုပါဘူးပြန်ကြမယ်โอเคเนาะလူတကာခဲ့တဲ့အချင Yeah.
gong ma le chang mu che twa mu di nai on sei de me a che ya su re su sei ma gong ni nao song yu che twa mu ma da ne ဒါကကျွန်တော်စတက်ဂီတာတစ်လက်ရအတန်ထွက်တော့ကျွန်တော်စတက်ဂီတာတစ်လက်ကိုကျွန်တော်ဒီမှာဂိတ်မှာကျွန်တော်လက်တန်းတင်းနေတာအဲ့တော့ဒီမိုက်လို့ဟိုချန်ပန်ထားတာဒီဇယ်ထားတာမျိုးမပေါဘူးဂီတာတစ်လက်ထွက်နိုင်တဲ့အတန်နောက်ကျွန်တော်ဒီမှာအစောဆစ်စစ်မဟုတ်ဘူးကျွန်တော်ဒီမှာပြင်မှုဆိုတာပေါ့နော်ကျွန်တော် live live မှာတော့သွားတာလားပါမယ်ခုဒီမှာသင်းကြောင်းအထုတ်နေပို့နေတယ်ဟုတ်ကဲ့နော်အဲအဲ့လိုမျိုးပေါ့နော်အကုန်လုံးကိုယ့်ဘက်မှာဆိုရင်ကြည့်ကြရအောင်ဒီမှာအဲ့လိုမျိုးပြော live ဒီလိုပါတယ်ပြောနော်အဲ့လိုတကယ် live ကိုပြတာပါ okayအားလုံးကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော် NG ဂီတာလေးမှဒါဒီဂီတာလေးစဉ်ဒါဒီလိုဖြစ်တူလေးပါတယ်နှစ်သိန်းခွဲပေါ့နော်ဒီနှစ်သိန်းခွဲနဲ့ဒီလိုအတန်လေးတွေထွက်ပြီ Okay အဲ့ဒါလေးပြပြတာပါအဲ့တော့ဈေးတန်းတူမှာ S1 ရှိမယ် N1 N2 N ကျွန်တော်စတက်ရမယ်ပြီးရင် S1 ရမယ်အဲ့ဒီ model ကြီးအကုန်လုံးဝယ်လို့ရတာသူတက်တစ်စက်မြင့်သွားရင် M301 401 411 Irish မှာ312512အားလုံးကျေးဇူးတင်ပါတယ်ရာအာကျေးဇူးတင်ပါတယ်ရာ